အခုဆက်လက်ပြီးသတင်းဆောင်ပါတွေကိုတင်ဆက်ပေးပါမယ်။ဒီမိုကရက်တစ်သမ္မတလောင်းဟီလာရီကလင်တန်နဲ့ရီပပ်ဘလီကန်သမ္မတလောင်းဒေါ်နာထရမ့်တို့သမ္မတရွေးကောက်ပွဲအတွက်ပထမဦးဆုံးစကားဆစ်ထိုးပွဲကိုနယူးယောက်ပြည်နယ်ဟမ်စတန်မြို့မှာဒီကနေ့တနင်္လာနေ့မှာပြုလုပ်သွားမှာဖြစ်ပါတယ်။ဒါဟာတနိုင်ငံလုံးကိုရုတ်တံကနေထုတ်လွှင့်မဲ့စကားဆစ်ထိုးပွဲ၃ခုတည်းကပထမဦးဆုံးစကားဆစ်ထိုးပွဲဖြစ်ပါတယ်။ဟီလာရီကလင်တန်နဲ့ဒေါ်နာထရမ့်တို့ရဲ့စကားဆစ်ထိုးပွဲကအမေရိကန်သမ္မတရွေးကောက်ပွဲမဲဆွဲစည်းရုံးရေးတွေအတွင်းမှာလူအများဆုံးစောင့်ကြည့်တဲ့ပွဲတွေထဲကတစ်ခုဖြစ်လာဖို့ရှိနေပြီးတော့ဒီစကားဆစ်ထိုးပွဲကသမ္မတနေရအတွက်အကျိတ်နယ်ဖြစ်နေတဲ့ရွေးကောက်ပွဲရက်လာပေါ်မှာအဆုံးဖြတ်ပြေးလာနိုင်ပွဲရှိပါတယ် VOA သတင်းတော်ဂျင်းစမန်လို့သတင်းပေးပို့ထားတာကိုကိုရန်နိုင်ကပြောပြပေးမှာပါရှင်။အမေရိကန်သမ္မတရွေးကောက်ပွဲအတွက်ပထမဆုံးစကားဆစ်ထိုးပွဲကဒေါ်နယ်ထရမ့်အတွက်အဓိကကြားတဲ့စကားဆစ်ထိုးပွဲဖြစ်လာဖို့ရှိနေပါတယ်။မကြသေးခင်သတင်းပတ်တွေအတွင်းကလူလူထောက်ခံမှုစစ်တမ်းတွေမှာတော့ဒေါ်နယ်ထရမ့်ဟာဟီလရီကလင်တန်နဲ့တိတ်မကွာတော့ပဲကတ်လာနေပါတယ်။We will make America ထိုင်မာပြီးလုံခြုံစိတ်ချရတဲ့ American နိုင်ငံပြန်ဖြစ်အောင်ကျွန်တော်တို့လုပ်သွားမယ်ပြီးတော့ American နိုင်ငံကြီးကိုကြီးမြတ်တဲ့နိုင်ငံကြီးပြန်ဖြစ်လာအောင်ကျွန်တော်တို့လုပ်သွားမယ် Hillary Clinton ကတော့ဒီစကားစစ်ထိုးပွဲအတွင်းမှာသူ့ကိုထောက်ခံတဲ့သူတွေအနေနဲ့စိတ်ချလက်ချရှိကြဖို့နဲ့သူ့အနေနဲ့အားလုံးအတွက်အကျိုးရှိစေမဲ့စီးပွားရေးမျိုးတည်ဆောက်ချင်တယ်ဆိုတာကိုအဓိကပြောသွားဖို့ရှိပါတယ် We're all a value မှာအားလုံးမှာတန်ဖိုးကိုစီရှိကြပါတယ်ကမ္ဘာအင်အားအကြီးဆုံးအမေရိကန်ပြည်ထောင်စုမှာလူတိုင်းဟာတန်းတူညီမျှပဲလို့ကျမတို့ယုံကြည်ပါတယ်။ဒီစကားစစ်ထိုးပွဲတွေကရွေးကောက်ပွဲကိုအဆုံးဖြတ်ပေးလာနိုင်ခြင်းရှိတယ်လို့ဂျော့ဂျ်ဝါရှင်တန်တက္ကသိုလ်ကတွဲဘက်ပါမောက်ခမက်သျူးဒဲလတ်ကပြောပါတယ်။ Right now the election is close. ခုချိန်မှာတော့ရွေးကောက်ပွဲကလူတွေမှန်းထားတဲ့ပို့ပြီးတော့အကျိတ်နဲ့ဖြစ်နေပါတယ်။ဒါကြောင့်သူတို့နှစ်ယောက်စလုံးအတွက်တော့အရန်ကိုအရေးကြီးပါတယ်။သမရလောင်းတွေရဲ့စကားစစ်ထိုးပွဲကို1960ခုနှစ်ကစတင်ပြီးရုပ်သံကနေထုတ်လွှင့်ပြသခဲ့တာဖြစ်ပြီးတော့အိမ်တုံးကတော့Richard Nixon နဲ့ John Kennedy တို့နှစ်ယောက်စကားဆစ်ထိုးခဲ့ကြတာပါ။အဲ့ဒီနောက်ပိုင်းမှာတဖြည်းဖြည်းနဲ့ဒီစကားဆစ်ထိုးပွဲတွေကသမ္မတရွေးကောက်ပွဲတချို့မှာတက်ရောက်မှုတွေရှိလာနေတယ်လို့ George Mason တက္ကသိုလ်ကတွဲဘက်ပါမောက်ခ Jeremy Meyer ကပြောပါတယ်။ The debates are one of the only ways ပုံမှန်ရွေးကောက်ပွဲနှစ်တွေမှာတော့ပါတီညီလာခံတွေအပြီးမှာဒီစကားဆစ်ထိုးပွဲတွေကရွေးကောက်ပွဲမှာအပြောင်းအလဲတွေဖြစ်စေတဲ့နည်းလမ်းတွေတဲကတစ်ခုဖြစ်ပါတယ်။လူအများပြားကဒီစကားဆစ်ထိုးပွဲကိုရုတ်တံကနေပြီးတော့စောင့်ကြည့်ကြပါတယ်။Trump နဲ့ Clinton နှစ်ယောက်စလုံးဟာအခုနှစ်အစောပိုင်းကလုပ်တဲ့သူတို့ပါတီရဲ့ပါတီတွင်းအကျိုးရွေးကောက်ပွဲတွေမှာအောင်မြင်မှုတွေရအောင်လုပ်နိုင်ခဲ့ကြပါတယ်။ဒါပေမဲ့လည်း Donald Trump ရဲ့ကြိုတင်ခံမှန်းလို့မရတဲ့သဘောတဘာဝက Clinton အတွက်တော့စိန်ခေါ်မှုဖြစ်စေတယ်လို့ Georgetown တက္ကသိုလ်ကပါမောက်ခ Stephen Wayne ကပြောပါတယ်။ The thing about Donald Trump က Hillary Clinton လို့တော့စီးစနစ်တကျနဲ့စီကန့်သေးဝတ်တဲ့လူတော့မဟုတ်ပါဘူး။ Donald Trump ကိုဒေါသထွက်အောင်စွနိုင်ရင်တော့သူကပုံကိုယ်ကြီးတိုက်ခိုက်တာတစုံတရာလှုပ်လာနိုင်ပါတယ်။မဲဆန္ဒရှင်တွေထဲမှာလည်းသူတို့နှစ်ယောက်စလုံးကိုမထောက်ခံတဲ့သူတွေအတော်များများရှိနေပြီးဒီစကားစစ်ထိုးပွဲတွေကသူတို့နှစ်ယောက်စလုံးအတွက်မဲဆန္ဒရှင်တွေကိုစီးယုံသိမ်းသွင်းနိုင်ဖို့အခွင့်အရေးဖြစ်တယ်လို့ထောက်ခံမှုတွေရော့ကျသွားနိုင်တဲ့အန္တရာယ်လည်းရှိနေတယ်လို့ Jeremy Meyer ကပြောပါတယ်။ What a debate can do ဒီစကားစစ်ထိုးပွဲကနေပြီးတော့သမ္မတလောင်းတွေအနေနဲ့သူတို့အပေါ်မှာလူမှုတွေရဲ့အမြင်ပြောင်းလာအောင်ကြိုးပမ်းဖို့နောက်တစ်ကြိမ်ခွင့်ရရလို့ပဲသူတို့အပေါ်မှာမကောင်းမြင်နေတာတွေလည်းပို့ပြီးတော့ခိုင်မာသွားစေနိုင်ပါတယ်။သမ္မတလောင်းနှစ်ဦးရဲ့စကားစစ်ထိုးပွဲကို၃ကြိမ်လှုပ်သွားမှာဖြစ်ပြီးတော့ Democratic Party ဒုသမ္မတလောင်း Tim Kaine နဲ့ Republican Party ဒုသမ္မတလောင်း Mike Pence